ဒီဘက်ကဟာကျတော့ library လို့ခေါ်ပါတယ် library ဒီထဲမှာကျတော့ဒါကကျတော့ video တွေထည့်လို့ရတဲ့ဟာပါဒီမှာဆိုရင် video တွေကိုအလုပ်လုပ်မှဒီနေရာမှာလာထည့်လို့ရပါတယ်ဒါကကျတော့ music ပါ music တွေထည့်မယ်ဆိုရင်ဒီကနေမှ line မှာ import လုပ်မှလာထည့်လို့ရပါတယ်ဒီမှာဆိုရင်တော့ music တစ်ပုတ်ပဲရှိပါတယ်ကိုထည့်ချင်တယ်ဆိုရင်ဒီမှာ line မှာထည့်လို့ရပါတယ်ဒါကကျတော့ sound effect ပါ sound effect ကျတော့အပေကနေမှသူကပေးရင်ပါပြီးသား sound effect တွေပါတစ်ခုလောက်ကိုနားထောင်ကြည့်ပါမယ်ဒီမျိုးကိုကတွင်းစရာမလိုပဲနဲ့အပေကနေမှပေးရင်ပါထားတာပါဒါဆိုရင်ရေကြတဲ့လိုမျိုးတွေပါဒါဆိုရင်ပိုးမလွယ်ကူတာပေါ့နော်ဗာလဲတခြားမှာသွားရင်မှထက်ရှာစရာမလိုတော့ပါဘူးနောက်တစ်ခုကကြတော့ဒါကတော့ test ပါ test ကကြတော့ဒီမှာသူ့စီမှာလည်းပြင်ပါထားတဲ့စာရာ effect တွေအမျိုးမျိုးရှိပါတယ်တိုက်တယ်နေလည်းသုံးလို့ရပါတယ်ကိုကြိုက်တဲ့ဟာကိုယူမလာသုံးလို့ရပါတယ်ကိုကဒီထဲမှာပါတဲ့စာရာတွေကိုမကြိုက်ဘူးဆိုရင်လည်းကိုပါလာနောက်ထပ် import လုပ်ပြီးမှအပြင်ကနေမှလာထပ်ထည့်လို့ရပါတယ်ကိုကြိုက်တဲ့ test effect တွေကိုပြီးသွားပြီဆိုရင်တော့ဘယ်လိုမျိုး video တွေကို import လုပ်ရမလဲဆိုတာပြပေးပါမှာပါ command i 3မှာလည်း import media ခေါ်လို့ရပါတယ်ဒါတော့ command i 3မှာ import media ခေါ်ပါနောက်တဲ့တနည်းကကြတော့ဒီက import media ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါဒါဆိုရင်ဒီမှာကို video ရှိရဲ့ file တွေကိုရောက်သွားပါပြီဒီနေရာမှာကိုယ့်ရဲ့ video ဘယ်မှာတင်ထားလဲဆိုတာရွေးပြီးလို့ရပါတယ် desktop ထဲမှာဆိုရင် desktop ပေါ်မှာဒီက alina file ထဲမှာဆိုရင် alina ပေါ့နော်ကိုယ့်ရဲ့ video သိမ်းတဲ့ file လမ်းကြောင်းတွေကိုတွားပြီးမှယူလို့ရပါတယ်အဲ့ဒီထဲမှာမူထဲမှာတင်တာမလို့မူပြီးထဲဝင်လိုက်ပါမယ်အဲ့ဒီမှာကိုကြိုက်တဲ့ video တစ်ပုဒ်ကို select ရွေးပြီးပါရွေးပြီးရဆိုတော့ဒီက import select ကိုရွေးပြီးပါဒါဆိုရင်ဒီ view ကဒီမှာရောက်ခဲ့ပါပြီပြီးရဆိုရင်ဒီက new project ကိုနှိပ်ပေးပါဒီမှာကိုကြိုက်တဲ့နာမည်ပေးလို့ရပါတယ်ဒါဆိုရင်သူ့ရဲ့ timeline စပေါ်ခဲ့ပါပြီဒီနေရာတစ်ခုလုံးကို timeline လို့ခေါ်ပါတယ်ပြီးရဆိုရင်ဒီ video ကိုဒီမျိုးဆွဲထည့်လိုက်ရုံပါပဲနောက်တစ်နည်းကတော့ကိုယ့်ရဲ့ finder ရဲ့တွားလိုက်ပါမယ် finder တွေကမှာကိုတင်ထားတဲ့ view လမ်းကြောင်းကိုတွားပေးပါပြရဆိုရင်ဒီတရားကိုကြိုက်တဲ့ view ယူပြီးမှ dry and drop နည်းနဲ့ဆွဲထည့်လိုက်ပါမယ်ဒါဆိုရင် video ကလစ်ကဒီထဲကိုရောက်ရှိလာခဲ့ပါပြီနောက် video မှာတော့video edit တိုင်းshortcut key သုံးနေဆိုရင် video edit ရတာပိုပြီးမှမြန်ပါတယ်အခု final cut မှာလည်းအသုံးများတဲ့ shortcut key ကိုပြပေးပါမှာပါ